मिंगला बाबरी दाची आलों को सुने ब्याचा मा चंदा चा कों ये बेहुबा अंदरे पाऊ मा केंगे बासे ही सुडांग बे बारे उन्हीं दिने मारो असम प्याता कुद हो सोरे काउंस है ना हो हमे कुद वो टक हुलाउ टे सोरे ने आमा मुई कोंदो कुदो मुई मकोंदो कुदो मा मुई मकोंदे कुदो असम प्याता लो ये यातो कुदो अरे कुदोरे म्याजी शिरे अरे कुदोरे गारो तमठाने विपदना वे तमठाने विपदना मा तमठा सोरा काले किलिता को निंजे रे से को निंजे रे विपदना गारो म्याजेंडो सिंयाजेंडो सोम्याजेंडो सोरे न्यारे को यासे रे तंगाराते यारे को निंगे से रे मैंने पुण्यां को यासे रे तंदरावो का लुसे रे अरे मामियां तो आज ने डो पुण्यरोडे लोग नहीं ढाका आलोनो तामा पुरुषे लोग तामिया नेप्चे तमठाको मियां लोलो यारे गुलो म्यो सोइं जारे मियाजी वोंयां नेरे अच्छे मजे आमुरे मियाजी ये साइने यारे अच्छे सोइं तमठाम मियां लोने लो यारे เอรามาฉีกันอาเปญတော့မြတ်တာပို့တာပဲကိုယ်စိတ်တွေပူလောင်လာတဲ့ဆိုရင်အဲ့ဒီမြတ်တာလေးပဲပို့နေအကုန်လုံးမြမပြေသားတွေကဘာသူကဘာသားတွေကယောဂပြေကကင်းဝေးပါစေစိတ်ချမ်းသာချစ်ကြပါစေအစမပြေရာရှင်မြန်မြန်ကြောပြန့်နိုင်ကြပါစေအဲ့ဒီလိုမျိုးကိုယ်အနာအလေဆုံး တကယ်အတွေ့အကြဆုံးတော့နေပြန်နာယူဝတ်တော်၎င်းတနာယူတော်၎င်းစက်တိုက်မြတ်တာပွားနေတာမျိုးကိုအစမပြတ်တဲ့ကုသိုလ်လို့ခေါ်တယ်မြတ်တာစိတ်လေးထားရင်အေးသွားတယ်တခြားအာယုံကိုမရောက်တော့ဘူးလေဆိုရင်စရာအာယုံလေးကိုလည်းမရောက်ဘူးအဲ့ဒီချိန်လေးမှာမြတ်တာပွားနေတဲ့ချိန်လေးမှာတခြားကိုအာယုံမရောက်ဘူးမြတ်တာပွားနေတဲ့ချိန်လေးမှာဘူးလောင်မှုမရှိဘူး အဲ့ဒီမြတ်တာလေးပွားလိုက်တဲ့အချိန်မှာအေးချမ်းတာကိုခံစားလိုက်ရတဲ့ဆိုရင်သတ္တာပွားအချိန်ကြာကြံတလောက်ကြာသတ္တာပွားစိတ်ထဲကနေပွားစိတ်ထဲကနေအလုံးလုံးနေပြီမဲ့အဲ့ဒီမြတ်တာဇတ်တိုက်ပွားပူလောင်စိမ့်နေမှာပွားနေအေးချမ်းစိမ့်နေပွားအကုန်လုံးအေးချမ်းပါစေအကုန်လုံးအခုအခက်ခဲတွေကိုပြင်းပြစွာကြောပြတ်နိုင်ကြပါစေ ကိုယ့်ရဲ့တောင့်တမှုကိုယ့်ရဲ့လိုချင်မှုမဟုတ်ဘူးအများကိုအစဉ်ပြေသွားစေခြင်းတဲ့ဘေးကင်းသွားစေခြင်းတဲ့ဆိုတဲ့အေးတဲ့မြတ်တာလေးအဲအေးတဲ့မြတ်တာလေးကိုတနာရီလုံးစက်တိုက်ဒီထက်ပိုလုံနိုင်သွားရင်တနေ့လုံးစိတ်ထဲကနေမြတ်တာလေးပဲပွားအလုံးလုံးနေအစမပြတ်တဲ့ကုသိုလ်အကျိုးပေးလိမ့်မယ်ကိုယ်ကိုယ်တိုင်အေးချမ်းမှုကိုရစေပြီကိုယ်ကိုယ်တိုင်တည်ကြည်မှုကိုရသွားတဲ့အတွက် သူကကုသိုလ်ရဲ့အဟုန်ဆိုတာနောက်ကနေလိုက်တာကုသိုလ်များတဲ့ပုဂ္ဂိုလ်တွေဘေးကင်းတယ်ကိုယ်စိတ်ကိုပူလောင်လို့ဟဲ့ဆိုပြီးတော့ပူလောင်စရာအာယုံတွေထက်ကထက်ကတွေးပြီးတော့ပူလောင်နေတဲ့အကုသိုလ်အဖြစ်မခံဘယ်လောက်ပူလောင်နေပါစေဘယ်လောက်ပူလောင်စရာတွေနဲ့ဝန်းရံနေပါစေဘယ်လောက်အခက်ခဲတဲ့မှာပဲရောက်နေပါစေမေတ္တာစိတ်မပြတ်အေးချမ်းကြပါစေ ကိုရန်သူပဲဖြစ်နေပါစေမိတ်ဆွေပဲဖြစ်နေပါစေမခွဲချောင်းအကုန်လုံးအေးချမ်းပါစေပူလောင်နေတာတွေကနေလွတ်မြောက်နိုင်ကြပါစေတရားကိန်းတဲ့နှလုံးသားတွေဖြစ်ပါစေတနေ့လုံးပွားအစမပြတ်တဲ့ကုသိုလ်အဲ့တော့ဘာတွေဖြစ်လာမလဲလို့ပြောလို့မရတော့ပါအစွမ်းကြီးတယ်ကိုကိုလက်ရှိဘေးကနေပြီးတော့ဖယ်ထုတ်သွားစေနိုင်တယ်ဂုဏ်တော်ဘွားပြီးတော့လည်းဒီတိုင်းပဲအစမပြတ်ဂုဏ်တော်ပဲပွားနေတဲ့စိတ်ထဲမှ
ကိုယ်ကိုယ်တိုင်းပဲဖြစ်ဖြစ်
အပြစ်တွေတင်အပြစ်တွေမြင်တဲ့အကုသိုလ်စိတ်တွေမွေးပြီးတော့ဆိုတော့ကုသိုလ်အချိန်ပြတ်သွားတယ်ကုသိုလ်အဆက်ပြတ်သွားတယ်ကုသိုလ်အဆက်ပြတ်သွားတဲ့အချိန်မှာအကုသိုလ်အကျိုးပေးလိမ့်မယ်အဲ့တော့ကပ်ပေးကတော့မလွတ်ဖဲဖြစ်သွားနိုင်တယ်ဒါကြောင့်အဆက်မပြတ်တဲ့ကုသိုလ်ဝင်သားထွက်သက်လေးရှုပြီးတော့အမြဲချင်းကိုမြင်အောင်ကြည့်နေနိုင်တာလုတ်ဆွမ်းနိုင်တယ်ဆိုလို့ရှိရင်လည်းအဲ့
ကိုယ်ကိုယ်တို့အကျိုးတွေပေးပြီးတော့ဘေးကလည်းကင်းစေပါစေတယ်လို့ကိုကိုယ်တိုင်းကိုကိုယ်ကိုယ်ဘေးကင်းအောင်လုပ်နိုင်ပါတယ်။အဲဒါကြောင့်ကဘာတို့ကဘာသာအပေါင်းအဆက်မပြတ်တဲ့ကုသိုလ်စိတ်တွေဖြင့်မိမိရောသူတို့ဘာပါအေးချမ်းအောင်ဆောင်ရွက်နိုင်ပါစေ။ကပ်ဘေးအပေါင်းကကင်းလွန်နိုင်ကြပါစေ။